我，啊都挂了没有？阿妹，阿妹，啊都挂了没有呢？哇，你这，你叫来你，啊都挂了没有？打你打，你不要啊！阿龙妹，明老阿先，对面的妹阿罗，明年五月去拜，阿公罗阿罗，你六月可加玩先。ဒီဥဆောင်ဆိုတာကြာရဇာယုံမှာကြာရနေရာမှာဒီဥဆောင်နိုင်ရပါတယ်အခုငန်းကြီးမှာလေဝတ်ထားတဲ့ fashion ကိုတမင်တကာအဲ့ဒီလိုမျိုးခိုင်းချိန်ပြီးတမင်တကာခိုင်းတာပါဆိုတော့ဒီလိုမျိုးကြီးဝတ်လာလို့ငါတိုင်းခိုင်းတာကြီးကိုစိတ်မပါလွန်မပါလောရဲဆိုတဲ့အမှုရာမျိုးလည်းညီမလေးမှာမရှိဘူးအဲ့ဒီတော့လည်းကျေးဇူးတင်ပါတယ်ဆိုတော့နောက်တစ်ဆင့်မှာပြန်လည်ဆုံတွေ့ကြပါမယ်เนาะโอเคပါကကလုတ်ပြီးလုတ်ချင်နေရလို့ပြောမလဲဒီရိုက်ကွင်းဘုံမှာရောက်နေတာဟာပျော်နေအဲ့ခါကျရလေအစားတောက်ဆိုလည်းမိွာထွင်းစားအထွင်းမစားတင်းတင်းကိုရိုက်ရမဆိုလည်းရတယ်အနေတော့ကအဲ့ဒါတင်းတင်းကိုရိုက်ပြည့်ထိရိုက်အဲ့ဒီချိန်ဆိုလို့ရှိရင် energy ကလုံးဝအပြည့်ပဲဘုရားကကြော်ရင်ဘာခင်ဗျာရှင်းပြဆိုရတယ်ဘာရှင်းပြရခင်ဗျာဘာဖတ်တော့ဖိုင်ဘယ်လိုလဲတိုင်းနေရတော့သဘောကျတယ်ပြောကြတော့เนาะတော်ရေရောအများကြီးရေလေးနဲ့လုံနိုင်နေရောအဲ့တဲ့ကြောင့်လို့အဲ့ comment နေကြောင့်လို့လည်းအများကြီးပိုးဆေးရထက်တနာလို့ထင်ပါတယ်ရှင်အေးချစ်စရာကောင်းတယ်ဟိုရွေးလေရွေးတက်ပါတယ်ဟိုအမဆိုလို့ရှိရင်ဒီလိုမျိုးဆိုရင်ဩငါသာဆိုရင်ဤပေါလိုက်ရဲ့နေရာလို့ပါဆိုတော့ဩကိုရီလုံနေကြသူတွေတောင်တစ်ခါလေးကြရင်ဒီလိုနေရာမျိုးတွေကရှက်တက်တယ်เนาะကြည်ရတဲ့သူတွေကိုပျော်ရွှင်ရပါတယ်အဲ့အတွက်ကြောင့်ညီမလေးကိုကျေးဇူးတင်ပါတယ်လို့เนาะဟုတ်ကဲ့ရှင်အနှစ်ကိုပေါ့နော်ဒီကန်ဝဲလေးမှာဝင်ရောက်ရှင်းပြနိုင်ဖို့အတွက်ဒီ comment လေးတစ်ခု view လေးတစ်ခုကအစအနှစ်ကို supporting ပေးတဲ့သူအားပေးတဲ့သူတွေကိုကျေးဇူးများကြီးတင်ပါတယ်နောက်ဆက်နေမှာတွေ့ကြပါမယ်ရှင့်အနှစ်ကိုဆက်ပြီးအားပေးကြပါဦး